อารมณ์แม่มิงลาบ้าทีนี้พี่แม่ topic นี้แม่ลีก็รู้อังชิงเงะจังบ่เนาะมีนู้ก็ที่อังชิงเงะจังว่าเงี้ยตรงก็บ่เนาะจ้าผู้น้าว่าเลยอ่ะพ่อเปียวตรงก็รู้จ้าผู้ท่าด่าบ่เนาะไอ้ตรงก็รู้มีนู้อ่ะอังชิงเงะกูยังอ้าจ่าด่าตีล่ะอ๋ออังชิงเงะหลูตาพี่ยังก้าวมาเว้อังชิงเงะหลูกูชิมะตุชิยังก้าวมาเว้สุบิอ้าจ่าเคร่าถ้าเป็นแม่นิดติกงลาเนี่ยอะเหมียมีนู้ก็อังชิงเงะกูอ่ะไม่จ่ารอบ่เนาะตนาแลตนาลาได้ตะโลမျိုးตะโบแลไม่จ่ารอบ่เนาะเออไอ้อาจารย์นี่วินญาชินมาเลยเอออองชิงเนี่ยอาจารย์กูตั้วจ่าราบ่เปล่าจ่าราบ่เนาะอองชิงเนี่ยตุยก็แหละตึกกูติสาชื่อจ่าบาเด้ตะกองตีนตะกองก็ไล่ตีดาเว้ยเด้ปฐมาก็ดิงัดตุยก็อุสุเพชรนี่ลิชีพี่ดอเด้ตรุตะเกฉิเตงัดผู่ตมโหงัดมาโหตุยเนี่ยตรุก็อุสุก็นี่คว่แถบิ2หยกแท้ตะอู้ตะอิงทุทองจ่าบาเด้အချစ်ကိုအသက်နဲ့ရင်းပြီးတော့ကာကွယ်လေးရှိပါတယ်တဲ့တကယ်ချစ်တဲ့ဆိုမှလည်းအတူတကွမိလိုက်ပြီးတော့ပေါင်းသီးနေထိုင်ကြပါတယ်တဲ့ဘယ်တော့ပဲဖြစ်ဖြစ်ဘယ်တော့ပဲဖြစ်ဖြစ်သွားတူလာတူစားတူပါပဲတဲ့အောင်ချင်းကကိုရဟိုအီနှောင်းကပေါ့နော်ဖမ်းမိရဲ့သူကတဲ့အောင်ချင်းရဲ့အမီးကိုတဲ့သူချစ်တဲ့မိန်းကလေးကိုလက်ဆောင်ပေးပြီးတော့အောင်ချင်းကလိုတစ္ဆာရှိရှိချစ်ပါမယ်ဆိုပြီးတော့ဂတိပေးကြပါတယ်တဲ့ဒါပေမဲ့ဒီခစ်လို့တော့မဟုတ်ဘူးပေါ့နော်ဒီခစ်ကတော့တယောက်ဆိုတယောက်ပတောက်ဆိုပတောက်နေနဲ့တွေးမှဆယ်ယောက်မျိုးပေါ့နော်စတာပါโอเคโอเควิอองชิงเนตฤกาเตะมุซูฤเยเตะละฉะจองตีทวายหินเนตะชาเจงเนงัดตะกองกะหาเลเตะตุกูตูตะตีไลบาเตะเอลောက်ลองอฉิจีดาดิโลเนงัดมากะกูวินยะปิโซดาเนเตะอองชิงงัดโพกะงัดมากะอโลอะยันไลปิโดจิจินานาอะยันกะยูไซบาโรเตะอองชิงงัดมากะเลตุอูกูตูวุนิปิโซดาเนอะไตกูติซีเนตีชาเป้ปิอองชิงงัดโพกะอะสาถั่วชาโรเตะအစာထွက်ရှာတဲ့ငတ်ဖို့ကအချင်းကြပြီးအတိုက်ကိုလာဖို့နောက်ကျနေငတ်မကတော့အော်ငါယောက်ျားမလာသေးဘူးဆိုပြီးတော့စိတ်ပူပြီးအသေးခွဲပြီးတက်တီလိုက်တော့တယ်တဲ့ဒီလိုနဲ့လေဒါနဲ့လေထူနီလက်ကောင်ငတ်ဖို့ကလည်းအစာရပြီးအတိုက်ကိုပြန်လာတယ်အတိုက်ကိုပြန်လာပြီးတာနဲ့အတိုက်သေးကိုနှုတ်တိကလေးဝင်းရုံအပေါက်ကလေးနေတဲ့အစာလန်းခွနာပေါ့နော်ဒါပေမဲ့သူပိတ်ထားတဲ့အပေါက်ကခြေရလက်ရပြက်လို့ကတော့အော်ငတ်မကတစ္ဆာဖောက်ပြီးငါမိမကတစ္ဆာဖောက်ပြီးဆိုပြီးယူဆပြီးလက်ကိုမကြည့်တော့ဘဲနဲ့သူလည်းဟိုးအမြင့်ကြီးကိုပြန်တက်သွားပြီးတော့အတောင်ပံကိုရုပ်ပြီးမြေကြီးပေါ်ထိုးဆိုင်ချပြီးသူ့ကိုယ်သူတက်တည်လိုက်တော့တယ်တဲ့တနာဖို့ကောင်းပါတော့ပြင်စင်းလာအလောက်တက်တည်ဖို့လိုသလားပေါ့နော်အတိတော့တော့ချစ်ကြည်တန်တရာကြီးတာပေါ့နော်ဒါပေမဲ့ဒီအဖြစ်ပြက်လေးတွေပြင်စင်းလာကြည့်ရင်တကယ်တော့လေအလောက်အချစ်ကြည်ဖို့ကိုလိုသလားဟမ်ငတ်မကငတ်ဖို့လာတော့နောက်ကျရင်လဲထွက်ပြေးရှာလို့ရသေးတာပဲလေငတ်ဖို့ကလည်းသူစောက်ထားတဲ့အတိုက်ကမတော်တဆရာဒီဥဒုဘေးအနေကြောင့်လဲပြိုကွဲသွားနိုင်တာပဲလေအဲ့တော့ဒီဟာလေးကြည့်ချင်းအဖြစ်ဒီငတ်ဖို့ငတ်မကသူတို့ရဲ့အချစ်ကသူတို့အတွက်ပဲသူတို့ကြည့်နေတဲ့ပုံစံမျိုးပေါ့နော်တကောင်တည်လက်တကောင်ကလိုက်တရားပြန်ရောသူတို့တည်ရင်ခလေးတွေခင်ဗျာဘယ်လိုလုပ်မလဲမျက်စိတငယ်နားတငယ်ချင်းခဲ့ရအောင်မယ်တားသမီးယူကြတော့မငဲ့ပြန်အောင်အဲ့တော့အောင်ချင်းရဲ့အချစ်ကမပြောတတ်တော့ဘူးပေါ့နော်အဲ့လောက်ချစ်ကြည်ဖို့လိုသလားကိုပြန်စဉ်းစားမိရတဲ့အချိန်လေးပေါ့နော်အဲ့တော့ဒီအောင်ချင်းရဲ့အကြောင်းကမြင်လို့အတွက်ပေါ့ပြလိုက်တဲ့တင်ငန်းစာတစ်ခုကတော့ပေါ့နော် relationship တစ်ခုမှာအချစ်ကြည်တိုင်းလည်းမပြီးဘူးတစ္ဆာရှိတိုင်းလည်းမပြီးဘူးပေါ့နော်နားလည်မှု understanding ကအရင်လိုအပ်လာတယ် trust ဆိုတဲ့ယုံကြည်မှုကလည်းအရင်လိုအပ်လာတာပေါ့နော်အဲ့တော့ဒီ understanding trust ရှိယုံကြည်မှုရှိမှသာလျှင်ဘယ် relationship မဆိုတည်တန်းခိုင်မြဲမယ်လို့လည်းမြင်လို့ထင်တယ်ပေါ့နော်အဲ့တော့အခုနားဆင်နေတဲ့တငယ်ချင်းတွေကတော့ဘယ်လိုထင်ပါသလဲပေါ့နော်။အောင်ချင်းငယ်ရဲ့အကြောင်းကိုကောဘယ်လိုထင်ပါသလဲ။စဉ်းစားကြည့်ပေးပါ။အဲ့တော့နားဆင်ပြီးအတွက်ကျေးဇူးအများကြီးတင်ပါတယ်။သင်ပြီးအတွက်စဉ်းစားကြည့်အောင်ပေါ့နော်။နားဆင်ပြီးအတွက်ကျေးဇူးတင်ပါတယ်။